စစ်ကောင်စီကိုဖိတ်ခေါ်ပြီးထိုင်းစိုးရကဥဆောင်ပြုလုပ်ခဲ့တဲ့မြမအရေးအလို့တဘောဆွေးနွေးပွဲဟာမြန်မာနိုင်ငံရဲ့အရေးကိစ္စတွေအတွက်ပြည်လေစိမ့်မဲ့ရလတ်ထွက်မှာမဟုတ်ဘူးလို့အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူကတန်လွင်တိုင်းကိုပြောပါတယ်မြန်မာနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့အိန်းနီးချင်းထိုင်းနိုင်ငံကဒုတိယဝန်ကြီးချုပ်နဲ့နိုင်ငံညာရေးဝန်ကြီးတို့ဟာမြမအကြက်တဲကိုဖြည့်ရှင်းဖို့အာဆီယံအဖွဲ့ဝင်နိုင်ငံတွေကိုဖိတ်ခေါ်ပြီးဒီဇင်ဘာလ22ရက်နေ့ကထိုင်းနိုင်ငံမှာအလို့တဘောဆွေးနွေးခဲ့ကြတာပါဆွေးနွေးပွဲကိုအာဆီယံအဖွဲ့ဝင်နိုင်ငံတွေထဲကလာအိုကမ်ဘောဒီးယားနဲ့ဗီယက်နမ်နိုင်ငံတို့ကကိုယ်စားလှယ်တွေနဲ့စစ်ကောင်စီဘက်ကနိုင်ငံညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝနမောင်လင်းဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တွေတက်ရောက်ခဲ့ကြပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကတော့တရားဝင်မှုမရှိသလိုအာဆီယံကိုလည်းကိုးစားမပြုတဲ့အတွက်မြမအရေးကိစ္စကိုပြည်လဲစေမှာမဟုတ်ဘူးလို့တုံ့ပြန်တာပါအာဆီယံအနေနဲ့လည်းလေပြီးခဲ့တဲ့ Summit တုန်းကဒီမူငါချက်နဲ့ပတ်သက်ပြီးတော့ဟိုတည်တည်ဆာ Action Plan နေနဲ့အကောင့်တွေဖော်ဖို့ဒါလောက်ကင်ဆောင်ရနေတာရှိသလိုနော်ဒီကုလသမဂ္ဂနဲ့ဒီမိဖက်ဖွဲ့စည်းတွေကိုလည်းဒီကိစ္စမှာအပေါဝင်ကူညီကြဖို့လည်းပြောခဲ့တာရှိတယ်ပေါ့နော်အော်ဒါရဲ့နောက်ဆက်တွဲရလာဖြစ်အခုဆိုရင်လည်းပဲလုံခြုံရေးကောင်စီမှာဆိုရင်လည်းဒါမြန်မာနိုင်ငံနဲ့ပတ်သက်တဲ့ resolution လည်းကျသွားပြီပေါ့နော်အဲ့တော့ဒီလမ်းကြောင်းအတိုင်းသာကျွန်တော်တို့ကဒါဆက်လက်ဒါဆောင်ရွက်ရမှာဖြစ်ပါတယ်ဒီလိုမျိုးဟိုတရားဝင်မဟုတ်တဲ့ဒီအလို့သဘောတွေးဆမှုတွေကတော့ဒီမြန်မာနိုင်ငံရဲ့အရေးကိစ္စကိုပြေးလည်စေဖို့အတွက်အဲဘလို့မှကျွန်တော်တို့ဟိုရလက်လည်းထွက်မှာမဟုတ်ဘူးဆိုတာလေးပြောချင်ပါတယ်ပြီးခဲ့တဲ့နှစ်အာဆီယံထိပ်သီးအစည်းအဝေးကနေချမှတ်ခဲ့တဲ့ပုံသဘောတူညီချက်၅ချက်ကိုအကောင့်ထဲမပေါ်နိုင်တဲ့အတွက်အာဆီယံကောင်ဆောင်တွေပါတဲ့ညီလာခံတွေမှာတက်ရောက်ခွင့်မရခဲ့တဲ့စစ်ကောင်စီဟာဒီအလို့သဘောဆွေးနွေးမှုမှာတက်ရောက်ခွင့်ရခဲ့တာပါ။ဒါပေမဲ့လည်းအာဆီယံရဲ့အရေးကြီးအဖွဲ့ဝင်နိုင်ငံတွေဖြစ်တဲ့အင်ဒိုနီးရှား၊မလေးရှား၊စင်ကာပူနဲ့ဖိလစ်ပိုင်စတဲ့နိုင်ငံတွေကကိုယ်စားလှယ်တွေတက်ရောက်လာခြင်းမရှိခဲ့ပါဘူး။နိုင်ငံရေးလိလာသုံးသက်သူဦးတန်းစိုးနိုင်ကတော့ဒီဆွေးနွေးမှုကနေဘာဆုံးဖြတ်ချက်မှချမှတ်နိုင်မှာမဟုတ်သလိုစစ်ကောင်စီကိုနိုင်ငံတကာမှာအသိမှတ်ပြုခံရအောင်ထိုင်းကကျင်းပပေးတဲ့အစည်းအဝေးသာဖြစ်တယ်လို့ဝေဖန်တာပါအဲ့ဒီနိုင်ငံတွေအဲ့ဒီအဖွဲ့အစည်းတွေအားလုံးကတရုတ်နဲ့ရုရှားအလို့ကျစစ်ကောင်စီနဲ့နားလည်မှုရယူထားတဲ့အာဆီယံနဲ့ကအစိတ်ပိုင်းတချို့နဲ့သာဆွေးနွေးတဲ့အတွက်ဒီအစည်းအဝေးကဗမာပြည်ပြည်နာဖြစ်ရှိရေးအတွက်ဘာမှဆုံးဖြတ်ချက်ချနိုင်မှာမဟုတ်ဘူးအာဆီယံဆုံးဖြတ်ချက်၅ရပ်ကိုလည်းအကောင့်ထဲပေါ်မှာမဟုတ်တဲ့နော်စစ်ကောင်စီကိုနိုင်ငံတကာမှာကျွန်တော်တို့လူဝင်ဆအောင်အသိမှတ်ပြုခံရအောင်နော်ကျင်းပပေးတဲ့ထိုင်းနိုင်ငံကဥဆောင်တဲ့အစည်းအဝေးပဲလို့ပဲကျွန်တော်တို့ကယူဆတဲ့အကြောင်းကျွန်တော်ပြောလိုပါတယ်ခင်စစ်ကောင်စီနိုင်ငံညာရေးဝန်ကြီးဌာနကတော့ဒီလိုသဘောဆွေးနွေးမှုမှာအာဆီယံဘုံသဘောတူညီချက်၅ချက်နဲ့ပတ်သက်ပြီးဆောင်ရွက်နေတဲ့ကိစ္စမြမအစိုးရကတစ်ဖက်သက်အပြစ်ခံရက်စဲရေးကြေညာကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ငြိမ်းချမ်းရေးဆွေးနွေးတာတွေအထူးထူးရေးကောက်ပွဲကျင်းပဖို့အကြိုးပမ်းတာတွေကိုတင်ပြခဲ့တယ်လို့ဒီဇင်ဘာလ22ရက်နေ့ကထုတ်ပြန်ပါတယ်။ဒါအပြင်စစ်ကောင်စီကသူတို့အကြမ်းဖက်အဖြစ်ကြေညာထားတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ကိုအာဆီယံအဖွဲ့ဝင်နိုင်ငံတွေကအားပေးထောက်ခံတာမျိုးမလုပ်ဖို့တင်ပြခဲ့တယ်လို့ထုတ်ပြန်ထားပါတယ်။လက်တွေ့မှာတော့စစ်ကောင်စီတပ်ဟာအယက်သားနေအိမ်မိရှို့ဖျက်ဆီးခံရတာ၊ဖမ်းဆီးတပ်ဖြတ်တာ၊လက်နက်ကြီးနဲ့အကြောင်းမဲ့ပစ်ခတ်တာ၊လေရင်နဲ့ပုံကျဲတိုက်ခိုက်တာစတဲ့အကြမ်းဖက်မှုတွေဆက်တိုက်ကျူလွန်နေတာဖြစ်ပါတယ်။မြမရေးနဲ့ပတ်သက်ပြီးပြည်ထောင်နိုင်ငံကဥဆောင်တင်သွင်းတဲ့မြမရေးဆုံးဖြတ်ချက်မူကြမ်းကိုကုလသမဂ္ဂလုံခြုံရေးကောင်စီမှဒီဇင်ဘာလ22ရက်နေ့ကကန့်ကွက်သူမရှိအတည်ပြုနိုင်ခဲ့တာပါ။အဲ့ဒီဆုံးဖြတ်ချက်ထဲမှာအကြမ်းဖက်မှုတွေကိုချက်ချင်းရပ်တန့်ဖို့ဒေါအောင်ဆန်းစုကြည်အပါအဝင်မတရားဖန်ဆီးထိမ့်သိမ်းထားတဲ့နိုင်ငံရေးအကျဉ်းသားအလုံးကိုချွင်းရမရှိပြန်လွတ်ပေးဖို့အာဆီယံကနေချမှတ်ထားတဲ့ဘုံသဘောတူညီချက်၅ချက်ကိုအကောင့်ထဲဖော်ဖို့ပါဝင်ပါတယ်။